မိမာမရမမိတ်ဆွေများဒီနေ့မှာဂါထာလေးနှစ်ပုဒ်ကိုမျှဝေတင်ဆက်ပေးလိုပါတယ်ပထမဂါထာကတော့အန္တရာယ်ပေါင်းကနေကင်းဝေးစေတဲ့ခရီးသွားဂါထာတော်ပဲဖြစ်ပါတယ်ပုံမှာပြထားတဲ့ဂါထာတော်ကိုခရီးသွားဖို့ပြင်ဆင်ပြီးပြီးဆိုရင်အိမ်ကနေမထွက်ခွာမီမှာဘုရားရှင်ကိုဝတ်ပြုပါပြီးရင်ဒီဂါထာတော်မြတ်ကိုမိမိတတ်ဆွမ်းသလောက်ရွတ်ဖတ်တည်းစေပါမိမိသွားရောက်မဲ့အရတ္တိသားမှာရှိတဲ့လူနတ်ပြည်မှာတတ္တဝါအပေါင်းတို့ကိုလည်းမေတ္တာပို့လိုပါကာရတော်မြတ်ရဲ့တကူတတိကြောင့်လန်ခီတလျှောက်လုံးဘလို့အခက်အခဲအနောက်ရှက်ကူမှမကြုံဆုံရပါဘူး။သွားလန်းတသလိုပြန်လာရင်လည်းလန်းဖြောက်ဖြူပါလိမ့်မယ်။မိမိရဲ့ရည်ရည်သားနေအိမ်ကိုပြန်လဲရောက်ရှိရင်လည်းကာရတော်မြတ်ကိုရွတ်ဖတ်တည်းစေပြီးမေတ္တာပို့လို့ပါ။ဘေးဆိုးရန်ဆိုးအန္တရာယ်ဆိုးအပေါင်းကနေကင်းလို့ပြီးမိသားစုနဲ့အတူဂျမ်းမြေတာယာစွာနေထိုင်သွားရပါလိမ့်မယ်။ဒီကာရတော်ဟာပရိတ်ကြီးစက်တုံးမှာပါဝင်တဲ့ကာရတော်ဖြစ်ပါတယ်။ကတမေရခကတမေပရိတ်တာအတိတ်ကမန္တုဘူတာနိသောဟံနမောဘဂဝတောနမောတတ္တနံသမ္မာသမ္ဗုဒ္ဓနံဂါထာယနအတိတ်ပေကတော့အကျွန်ုပ်သည်အဆောက်အရှောက်ကိုပြုလုပ်အပ်ပြီးအကျွန်ုပ်သည်အကာအကွယ်ကိုပြုအပ်ပြီးအကျွန်ုပ်သည်ဘုရားရှင်အားရှိခိုးပါ၏နှိမ့်ဆက်တတ်သောတတ္တဝါတို့သည်စုပ်ခွာဖယ်ရှားသွားကြကုန်လောအကျွန်ုပ်သည်ခொနစုကုန်သောဘုရားရှင်တို့အားရှိခိုးကြတော့ပါ၏နောက်ဂါထာတစ်ပုဒ်ကတော့ဝါယမပဂါရတော်ပဲဖြစ်ပါတယ်ဝီလာစတပတ်ဗုဒ္ဓနာယဝရခစကဝလာမန္တမန္တတကာလီစပမတ်တော်နိသံတပ္ပဒာအနတ္တိပေကတော့ဝီလာစ9000သာသနာမြင့်ရှိကြအောင်တပတ်ဗုဒ္ဓနာကသိန်းကုသောဘုရားရှင်တို့ဤအာနုဘာဝေနတကူတီသောအာနုဘောကြောင့်ယဝအကျင်များလောက်သောယခစကဝလာလေကျွန်းစัจ java လာကိုစောက်ရှောက်၍နေထိုင်ကြကုန်သောနတ်မင်းကြီး၄ပါးတို့သည်မန္တန်မန္တတမန္တယာဤဝါဂါရမန္တန်မန္တယာအင်းစေစမစသည်တို့ဖြင့်ပြုလုပ်စီရင်အပ်သောအကျွန်ုပ်သည်သစ္စာမန်သောစကားကိုဂရိတွာတိုင်တယ်ပြုအပ်သည်ဖြစ်၍ကာလီစကောင်းမှုအကျိုးပွားတိုးခြင်းကိုပြုလုပ်နေသောယခုအခါတမယ၌ပမတ်တော်စသတိမီလျော့ခြင်းနဟောတိယထာမရှိသည့်ဖြစ်၍မေကောင်းကျိုးပြုလုပ်အကျွန်ုပ်အားတပ္ပဒါအခါခတ်သိမ်းနှိမ့်ဆံအမြဲမပြတ်ရက္ခန္တုစောင့်ရှောက်ကြပါစေကုန်သတည်းမိမိဘာပဲလုပ်လို့အစင်မပြေဖြစ်နေတဲ့သူများဟာဒီဂါထာကိုရွတ်ပွားပြီးနတ်မင်းကြီးများထံမှအကူအညီတောင်းခံနိုင်ပါတယ်ဒီညမှာမှတ်ချက်ကတော့ဂါထာကိုအုံဖွားဆိုပြီးချက်ချင်းဖြစ်ခြင်းလို့မရပါဘူးအုံဖွားဖြစ်အောင်အရင်အားထုတ်ရပါမယ်အခုပဲရွတ်ပြီးအခုပဲအကျိုးခံစားလို့ရမှာမဟုတ်ပါဘူးထုံနေအောင်ရွတ်ပြီးနတ်မင်းကြီးများထံမှအကူအညီတောင်းခံနိုင်ပါတယ်။မိတ်ဆွေများအကျိုးများစေဖို့အတွက်ဂါထာလေးနှစ်ပုဒ်ကိုမျှဝေတင်ဆက်ပေးလိုက်ပါတယ်။မိမိတို့ဉာဏ်ရှိလို့အသုံးပြုပြီးရွတ်ဖတ်ပူဇော်နိုင်ပါတယ်။အားလုံးဆင်ပြေကြပါစေ။